ကိုဒီလာလှနေသေးရလေလောဝဒီတိုင်းလေးပဲမန္တလေးထုံချိုင်းလေးကြည့်ရအောင်မန္တလေးထုံချိုင်းနီကပိုင်မလုံးမဟာဟနကီတွေ့နော်အဲ့ဒီဘုဒ္ဓစတိုင်သူများတထူချနေအဲ့ဒီခက်ကလေးကွာစတိုင်နဲ့အခုပြန်ကြည့်မယ်ဆိုတော့ဘယ်သူမှမဝင်သေးဘူးစတိုင်အရင်မိုက်တယ်နော်အဲ့ဒါအဲ့ကလေးကဖက်ရှင်ကိုကြိုက်တာပေါ့ဒီလိုပဲထောင်လိုက်တယ်ဆက်နေတာဒီနေ့ကတော့မမနဲ့တော့တိုင်းတော့ရပြီးတက်ပြီးအားပေးကြရမမပြေးလားလားဟုတ်တယ်ပြေးတယ်ကျွန်တော်ဆက်တာလို့ဒီအော်ပြောမနေလဲခေါက်ပေါက်တသိန်းတစ်ချင်းမရအဓိကตัวจริงไม่ย่าล่ะอะไรเนี่ยไอเดียอ่ะโหๆชอบลงเลยอ่ะเอ้กดดิเว้ยตัวตะชิยอ่ะกดชินะลงเลยอ่ะบ๊ายบายเดี๋ยวจะมาเปลี่ยนนี่นะเดี๋ยวจะมาเปลี่ยนนี่ตัวย้ายค้ายนี่อ่ะทําไมตัวย้ายเหมยเนาะกูไปทุบปฏิย้ายเหมยแหละคือตอนแรกเราติดต่อติดต่อย้ายมาติดต่อติดต่อไอ้ยุซูนี่ยินชมล่ะมะลาบุซูยินเปมล่ะเปมนะลุซูยติค้านจ้ะค้านเลยติดจ้ะจ้ะแฮมมี่เมมโบ่แผ่ๆๆๆนะจมารุตะกะไอ้ซีไอ้ซีไอ้ซีวางัวยี้อ่ะเลยมะเลตะกะลงตาวะยี้อ่ะมะเลมะเลအမတ်တရားလေးအနေနဲ့ပေါ့နော်ကိုရန်ဆိုင်နေတက်ခဲ့မိမိတောင်းနေအဲ့လိုရိုက်ခဲ့ဟာလေးဆိုအမတ်တရားလေးအနေနဲ့ပါပဲ။နောက်သူနဲ့လိုက်မဲ့တချင်းလေးသူကြိုက်တဲ့တချင်းလေးတွေရွေးပြီးတော့ရိုက်လိုက်တာ။မွေပေါ့မွေမွေလျှံလျှံဟုတ်ဖလန်ဖလန်ကြိုက်တယ်ရင်တော့ကယ်မီမှန်းထားတဲ့စကားတွေကိုတော်တော်များများအောင်เนาะ fashion ကိုကြိုက်တာပေါ့ကယ်မီသူကယ်မီတက်တဲ့အချိန်မှာဆိုရင်ကိုတော့ဒီဇိုင်နာမလုပ်သေးဘူးလေအဲကျွန်တော်ဒီ style သူများတထူချနေအဲ့ဒီခက်ကလေးကွာ style နဲ့အခုပြန်ကြည့်မယ်ဆိုတော့ဘယ်သူမှမဝင်သေးဘူးသူ style အရင်မိုက်တယ်เนาะအဲ့ဒါအဲ့ကလေးက fashion ကိုကြိုက်တာပေါ့ဒီလိုပဲထောင်လိုက်တယ်စတုံးလားစတုံးမဲပါဝင်တန်းဝင်တယ်လေစတုံးဆိုထုံးတော့ထုံးတယ်သူတို့လုံးမနေဘူးသူတို့ရောင်ရောကာလာရောအဲ့ဒီရောကြရနော်ညီမွာသူဝတ်တဲ့အရာတပြည့်မိုင်းရပါမိုင်းနောက်ကပပလေးသူတို့ရန် fashion ငါရန်မိုက်တဲ့အဲ့ဒီကလေးကတော့တော့သူကိုယ်တော့သူ fashion နဲ့တူပဲကြည့်လိုက်တာ Nawaratt fashion ဆိုတာထင်းစီတဲ့ဟုတ်တယ်ဒီဇိုင်းကလေဒီဇိုင်းအင်ကြီးသားညီမဝတ်စုံတော့ဝတ်ထားပဲဒါပေမဲ့သူများနဲ့မတူတဲ့ညီမဝတ်စုံပေါ့အဲ့လိုမျိုးဟုတ် fashion ကတော့သူကပို့ပပကနေအဲ့လိုမျိုးလေးပေါ့နော်ပိန်နေပိန်နေအင်ကြီးပိန်စေတယ်ထင်တာမတကယ်လည်းမဝပါဘူးသူကလုံးဝလေအခုထိ style နဲ့ရှိသေးတယ်အခုထိ Nawaratt style ဆိုတာဖြစ်နေသေးတယ်လေအဲ့ဒါလေးကသူကသူ့ရဲ့ထူးခြားမှုတွေတခုပေါ့ America ဆန်ကိတ်အာမန္တလေးမှာရောက်ရဲသူ့အကြီးဝေးပြီးတော့မှသူ့မျိုးတက်ရအပ်နေပြင်းလို့မဟုတ်အကြောက်တယ်ပြင်းလို့စတာသူ့ဆိုင်ကိုတော့ရတယ်မင်းစင်ပြန်တစ်ခါတော့တော့ရှိပေါ့နော်နောက်ပိုင်းနေလည်းရှိပါတယ်ဘွက်တက်ဖို့ဆိုသူကသိပြီပါပြီကျွန်တော်ကအများကြီးသူ့နောက်ကနေမြောက်ပေးနေရအဲပွဲတွေအများကြီးဆိုတော့သူကလက်မခံအောင်သူစိုက်တဲ့ပွဲသူစိတ်ပါတဲ့ဟာမှတတ်တာဆိုတော့တော်တော်များများတော့သူကျွန်တော်နဲ့လာဆက်သွယ်ကြအောင်ပေါ့နော်အဲနဝရတ်ကိုပြောပြပါဒါပေမဲ့ तू ကနည်းနည်းလေးပွဲတော့ရွေးရဲဟုတ်ဘူးကြောက်လို့မြူကြောက်တယ်မီမီယာမြူကြောက်လို့ဟောဘတ်တက်ဖို့တိုင်းတွေ့ရမှာလက်ကုံးဆိုးပါတယ်ပြာရှိထွက်ဖို့မနေ TikTok ကြီးလည်းကျွန်တော်ဇွတ်တွေဆော့ခိုင်းတာ TikTok ကြီးလည်းဆော့နေတာလေမဟုတ်တယ်ဝတ်ထုတ်တာမဟုတ်ပါဘူးသူကငကိုရီကနမေကျော်ပြီးတော့သူ့ရဲ့ fashion လေး style လေးရှိပြီးသားလေကျွန်တော်လည်းငယ်ရသူ့ရဲ့ style တွေလည်းအရင်ကြိုက်တယ်ငယ်ရဆိုအရင်တော့ရိုက်လို့ရှင်နေဆိုလားအားပေးတယ်လို့ဖြစ်နေတော့ဒီချိန်မှာပြန်ပြီးတော့ပြန်ဆောင်တွေ့ရတော့အရင်လည်းပျော်လည်းပျော်နေအဲကျွန်တော်သူ့ကိုစတေခုတိလည်းလှနေသေးရလေလုံးဝဒီတိုင်းလေးပဲမန္တလေးထုံချိုင်းလေးကြည့်ပါအဲမန္တလေးထုံချိုင်းနီကပိုင်မလုံးမဟာဟနကီတွေ့နော်